က်ပြီးတဲ့နောက်မှာတော့ City Icon Decoration Showroom မှာပြသထားတဲ့အရေးသွင်းမြင့်ဆောက်လုပ်ရေးပစ္စည်းတွေနဲ့အိမ်တွင်းလှဆင်ပစ္စည်းများကိုလိုက်လံကြည့်ရှုအားပေးခဲ့ကြပါတယ်ကဲမင်္ဂလာပါမင်္ဂလာပါတမင်းဟုတ်ကဲ့ပါအန်ကဲနာမည်နဲ့ပေါ့နော်ရှင်လမန်းဆက်မှုဆောင်မှာတာဝန်ထားတဲ့အပိုင်းကိုလည်းမိတ်ဆက်ပေးပါအောင်နော်ဦးနာမည်ကဦးအောင်လင်းပါရှင်လမန်းဆက်မှုဆောင်အတွင်းမှုတက်ပါဟုတ်ကဲ့ပါအခုလိုမျိုးပေါ့နော်ဒီချိန်မှာဆိုရင်မြန်မာနိုင်ငံမှာလာရောက်ရင်းနှီးမြှုပ်နှံတဲ့ Decoration Company တွေအများကြီးရှိတဲ့နေရာမှာပေါ့နော်ဒီ City Icon Decoration Company Limited ကမြန်မာနိုင်ငံအနေနဲ့ပေါ့နော်မိဘပြည်သူတွေကိုဘယ်လိုအားထားချက်တွေပေးမလဲဆိုတာကိုလည်းမျှော်ပေးပါအောင်နော်ဦးနဲ့သူနဲ့ဦးသူ့ကိုမေးကြည့်တော့သူ့ရဲ့သဘောထားကတော့သူဒီကိုလာပြီးတော့ဒီလိုအစင်တမ်းမြင့်တဲ့ဒီအိမ်ဆောက်ပစ္စည်းတွေနဲ့ဒီအတွင်းပိုင်း decoration တွေကိုလုပ်ရတဲ့အကြောင်းရင်းကတော့ဗမာပြည်ဟာတိုင်းတာတစ်ခုအထိတိုးတက်လာပြီပေါ့နော်အဲ့ဒီအတွက်ကြောင့်ဒီမှာရှိတဲ့လူတွေအစင်တမ်းမြင့်မြင့်နေနိုင်ဖို့အတွက်ပေါ့နော်သူတစ်ဖက်တစ်လားနေပြီးတော့ဒါအကူအညီပေးဖို့ဆိုပြီးတော့သူရောက်လာခြင်းဖြစ်တယ်အကျိုးမြတ်ပေါ်မှာသူဗဒနာမထားဘဲနဲ့ဒီလုပ်ငန်းတွေနဲ့ပတ်သက်ပြီးတော့လောက်ကန်တဲ့အလုပ်ကန်ခွင့်လန်းနေတဲ့သူကအများဆုံးသူကဆောင်ရွက်ပေးမယ်လို့ကျွန်တော်တို့ပြောပါတယ်ဟုတ်ကဲ့ပါခုလိုပြချပေးတဲ့အန်ကေကိုကျေးဇူးတင်ပါတယ်ရှင်။အေးအခုလိုဟိုတနိုင်ငံလုံးသိရှိအောင်ဟိုလာပြီးတော့ဟိုဘာပဲဖြစ်ဖြစ်ဒါအကူအညီပေးတဲ့ MRD ဖို့လည်းဦးကကျေးဇူးတင်ပါတယ်။ပြည်သူများရှင် City Icon Decoration Showroom မှာဆိုရင်ဆောက်လုပ်ရေးပစ္စည်းများအပြင်မိမိနေအိမ်တစ်ခုလုံးရဲ့အတွင်းအပြင်ဒီဇိုင်းမျိုးစုံကိုစိတ်ဆက်စုံလင်စွာရွေးချယ်ဝယ်ယူနိုင်မှာပဲဖြစ်ပါတယ်။ခင်မစံတလာပါပြီရုံသောအိမ်သုံးဒီဇိုင်းလာစဉ်ပစ္စည်းတွေကိုအခုလိုပဲအမခန်းမြင်တွေ့ရမှာပါဒီကနေ့ City Icon Showroom ဖွင့်ပွဲကိုတက်ရောက်ချင်းမြင်ပြီးခဲ့တော့ဧည့်သည်တော်တဦးရဲ့စကားတန်ကိုလည်းအခုလိုပဲကြားသိကြရပါတယ်အင်္ဂမင်္ဂလာပါမင်္ဂလာပါဗျာဟုတ်ကဲ့ပါအင်္ဂနာမည်နဲ့ပေါ့နော် UMS CCI မှာတောင်းယူထားတဲ့အပိုင်းကိုလည်းမိတ်ဆက်ပေးပါအောင်နော်ဟုတ်ကဲ့နာမည်ဦးမျိုးသားမှာ UMS CCI ပေါ့နော်ပုံသဲစမှုတင်ကြောက်ကတော့ဘက်ထရီတင်မှုတယောက်ဖြစ်ပါတယ်။အကဲတောင်းချတဲ့ဘက်ကကုံသဲမှုမြင့်တင်းနဲ့ကုံစီပြောက်ဝဲကော်မတီပေါ့နော်အဲ့ကော်မတီရဲ့ဥက္ကဋ္ဌဖြစ်ပါတယ်။ဟုတ်ကဲ့ပါဒီနေ့ဖွင့်လှစ်နှိပ်စက်လိုက်တယ်ပေါ့နော် City Icon Decoration Company Limited ရဲ့ဖွင့်ပွဲခန်းနာကိုအကဲအနေနဲ့လာရောက်တက်ရောက်ဖြစ်တဲ့အကြောင်းရင်းလည်းသိချင်ပါရဲ့ရှင်။ဟိုဒီအခုဒီလုပ်ငန်းလုပ်တဲ့ City Icon ကဒီ director တယောက်ကအငယ်တို့ရဲ့မိတ်ဆွေပေါ့နော်ဒီနန်းနင်းကွန်ရှိပြည်နယ်နန်းနင်းမြို့ကအငယ်တို့အသင်းချုပ်ကကွန်ရှိကိုသွားတဲ့နန်းနင်းပြည်ကိုသွားတဲ့ခါကျလို့ဒီဟိုမှာလောရတာတွေသွားကူညီပေးတယ်ပေါ့လေအဲ့တော့သူဒီမှာလာပြီးတော့ဒီ decoration company လေးနဲ့ဒီ showroom လေးဖွင့်မယ်ဆိုပြီးတော့ဟိုလုပ်တဲ့ခါကျတော့သူဖွင့်တဲ့ showroom ဖွင့်ပွဲလေးကို UMS CIA ကိုစားတက်ပြီးတော့ချိန်မိပြပါဆိုတော့အငယ်တို့ဆီကနေပြီးတော့ဒုတိယအတွက်ဥက္ကရာဦးစုံမင်းဝင်းနဲ့ဘောလုံးဦးဆောင်ဖွဲ့ရဲ့အငယ်တို့ရဲ့ပေါ့နော်အငယ်တို့ကဒါလာပြီးတော့အဲ့ဒါတော့နည်းလာချိန်မိပြတယ်ပေါ့ဟုတ်ကဲ့ပါအခုလိုမျိုးဒီနေ့ဖွင့်လှစ်တယ်ပေါ့နော်ဒီ decoration company ဖြစ်တဲ့ City Icon ရဲ့အားသားချက်တွေကဘာဖြစ်မလဲဆိုတာလည်းအကဲအနေနဲ့မျှဝေပြပါအောင်နော်သူတို့ကကုမ္ပဏီကြီးပါပဲနောက်ပြီးတော့သူတို့ဘီဂျင်းတို့ရှန်ဟိုင်းတို့မှာလည်းသူတို့ရုံးခွဲတွေရှိတယ်နောက်ပြီးတော့သူတို့ဒီအခုဒီပြင်ဆင်ထားတဲ့ပုံစံလေးကြီးရတာလည်းတော်တော်လေးကိုအချိုးအစားကျတာပေါ့နော်သူအိမ်နေမှုပဲအိမ်ဧကန်တော့သူပြရတဲ့ပုံစံလေးကပစ္စည်းကိုအဓိကထားအောင်တာမဟုတ်ပဲねdecoration เนี่ยเนาะปีซีเนี่ยมา decoration ลงมั้ยโลดะปีซีตัวลงมาไปมั้ยสอปูซันไปတွေ့ရတယ်နောက်သူ့ကိုကြည့်လို့ရှိရင်ဆိုတော့ bedding ပါတယ်နောက်ပြီးတော့အဲကတော့ထမင်းစားကန်းပါတယ်အိတ်ခန်းပါတယ်နောက်အရနာဆက်ဆက်တဲ့ကြွေပြားလက်စင်မီเนาะအကုန်လုံးပေါ့เนาะဒီဆော့လိုရီအင်ဂျင်နီယာနဲ့ပတ်သက်တဲ့ပစ္စည်းအားလုံးကိုသူပြရတာတွေတွေ့ရနောက်တစ်ခါအဲကတော့ဘာကောင်တာလေးတွေထုတ်ထားတာတော့ wardrobe လေးထုတ်ထားတာတော့ပေါ့เนาะသူ sample design လေးတွေပြထားတယ်ဆိုတော့ကြည့်ရတာတော်တော်လေးတော့ပေါ့เนาะဟိုตัวปုံสันนี้ดีไซน์นี้ตัวหล่าได้ปုံมาเว้ยดูหลุดท่าล่ะเลยเสร็จဝင်ซะจะแล้วก้าวมาเลยเอออังเกเทมาได้ตูเนี่ยมามาปีมาอะคู่เฉยมาแล้วดีอินทีเรียดีเกเรชั่นก็ดาซีกั่วก็ซะပြီးတော့ပေါ့เนาะဘုံဘုံဖြစ်တာပေါ့เนาะအခုဒီကွန်โดတွေဒီဟိုတယ်တွေဟာဖြစ်လာတော့ဓာရီကတော့ဒီလုပ်ငန်းသူဒီမှာလာနေရင်းနှီးမြှုပ်နှံတာကအကောင်းဆုံးအချိန်လို့ပဲအังเกเนเนี่ยထင်ပါတယ်โอเคပါခုလိုပြချပေးတဲ့အังเกကိုကျေးဇူးတင်ပါရှင်အင်္ဂလိပ် MRD4 ကျေးဇူးတင်ပါတယ်။နောက်လည်းအင်္ဂလိပ်တို့ဟိုသွားတဲ့နေရာတိုင်းမှာဒီလိုမျိုးမီဒီယာဘိုင်းအနေနဲ့ဟောနော်ပံ့ပိုးမှုပေးဆက်ပြီးတော့ပေးသွားပါလို့အင်္ဂလိပ်နေမြတ်တဲ့ခံလို့ပါတယ်။စစ်
City Icon Decoration Company ရဲ့ showroom ဖွဲ့ပွဲမြင်ကွင်းတွေကိုကြည့်ရှုရင်ရေသွင်းမြင့်မာတဲ့ဆောင်းလုပ်ရေးပစ္စည်းများနဲ့အိမ်တွင်းဒီဇိုင်းလာစဉ်ပစ္စည်းများကိုပရိသတ်တွေလေ့လာနိုင်စေဖို့အတွက်ရေကုန်မြင့်ကွင်းဆက်အစီအစဉ်ကနေရိုက်ကူးတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကျေးဇူးအားပေးခဲ့ကြတဲ့ပရိသတ်တို့အချင်းစီကိုကျေးဇူးထူးမြင်တင်ရှိပါတယ်ရှင်။